ရန်ကုန်တိုင်းဒေသကြီးအတွင်းအများပြည်သူနဲ့သက်ဆိုင်တဲ့နေရာတွေမှာဝိုင်းဖွဲ့ပြီးအရက်သေးစာတောက်စားမှုရဲ့သူ1100ကျော်ဖမ်းဆီးအရေးယူထားတယ်လို့ရန်ကုန်တိုင်းဒေသကြီးရဲတပ်ဖွဲ့ကထုတ်ပြန်ထားပါတယ်ရန်ကုန်တိုင်းဒေသကြီးအတွင်းအများပြည်သူနဲ့သက်ဆိုင်တဲ့ပန်းချံ၊လမ်းမေပလက်ဖောင်း၊ကံပေါင်း၊လမ်းစုံလမ်းကွာ၊ဂုံးကြော်တရားစတဲ့နေရာတွေမှာအရက်သေးစာဝိုင်းဖွဲ့တောက်စားသူတွေကိုအရေးယူဆောင်ရွက်ခဲ့ရာအောက်တိုဘာလ30ရက်နေ့ကနေနိုဝင်ဘာလ21ရက်နေ့အထိ1126ဦးကိုဖမ်းဆီးအရေးယူခဲ့တယ်လို့ထုတ်ပြန်ကြေညာသိရပါတယ်။ဒီလိုအရေးယူရမှာအရှေ့ပိုင်းခရိုင်အတွင်းမှာရှိတဲ့မြို့နယ်တွေကနေစုစုပေါင်း256ဦးကိုအမှုပေါင်း220မှုနဲ့၎င်းအနောက်ပိုင်းခရိုင်အတွင်းမှာရှိတဲ့မြို့နယ်တွေကနေစုစုပေါင်း592ဦးကိုအမှုပေါင်း236မှုနဲ့၎င်းတောင်ပိုင်းခရိုင်အတွင်းမှာရှိတဲ့မြို့နယ်တွေကစုစုပေါင်း53ကိုအမှုပေါင်း43မှုနဲ့၎င်းမြောက်ပိုင်းခရိုင်အတွင်းမှာရှိတဲ့မြို့နယ်တွေကလည်းစုစုပေါင်း235ဦးကိုအမှုပေါင်း204မှုနဲ့၎င်းအသီးသီးဖမ်းဆီးကရန်ကုန်ရဲအဥပဒေနဲ့အရေးယူဆောင်ရွက်ခဲ့တယ်လို့သိရပါတယ်ရန်ကုန်တိုင်းဒေသကြီးရဲတပ်ဖွဲ့အနေနဲ့လုံခြုံရေးတရားဥပဒေစိုးမိုးရေးရဲရွာအေဂျင့်တာယာရေးမှုကင်းကြိုတင်ကာကွယ်ရေးနဲ့မှုကင်းကြဆင်းရေးလုပ်ငန်းစဉ်တွေစဉ်ဆက်မပြတ်ဆောင်ရွက်လျက်ရှိပြီးပြည်သူတွေစိတ်အေးချမ်းမြေ့စွာနဲ့လူမှုကိစ္စတွေအဆင်ပြေစွာဆောင်ရွက်နိုင်စေဖို့အတွက်အများပြည်သူနဲ့သက်ဆိုင်တဲ့လူစီကားရပန်းချံတွေလမ်းစုံလမ်းကွာတွေတံတားတွေနဲ့လူသွားစင်ကြံတွေပေါ်မှာဝိုင်းဖွဲ့ပြီးအရက်သေးစာတောက်စားမှုရဲ့သူတွေကိုနယ်မြေကန်ရဲတပ်ဖွဲ့ဝင်တွေလုံခြုံရေးရဲတပ်ဖွဲ့ခွဲတွေကတပ်ဖွဲ့ဝင်တွေနဲ့အုပ်ချုပ်ရေးအဖွဲ့တွေပူးပေါင်းကအသိပညာပေးတဲ့လုပ်ငန်းကိုအော်တိုဘာလာတရနေ့ကနေပညာပေးကာလတလတ်သမှတ်ပြီးလိုင်းလံဟောပြောပညာပေးခဲ့တာဖြစ်ပါတယ်အဲ့ဒီနောက်ပညာပေးကာလတလားပြည့်မြောက်တဲ့အောက်တိုဘာလ30ရက်နေ့ကစပြီးအများပြည်သူနဲ့သက်ဆိုင်တဲ့နေရာတွေမှာဝိုင်းဖွဲ့ပြီးအရက်သေးစာတောက်စားမှုရဲ့သူတွေကိုအရေးယူဆောင်ရွက်ခဲ့တာဖြစ်ပါတယ်